Hello မဲမင်္ဂလာပါ9 class ကနေပြန်လည်ကြိုဆိုလိုက်ပါရဗျကျွန်တော်ဒီတစ်ခါမှာတော့ Adobe Illustrator ထဲမှာ 3D icon လေးတွေဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်ပြသပေးသွားမှာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်ဗီဒီယိုလေးကိုမစခင်ကျွန်တော် channel ကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်သွားပါအောင်လို့ကျွန်တော်ပြောချင်ပါတယ်ဗျအဲဒါဆိုကျွန်တော်စလိုက်အောင်နော်โอเคကျွန်တော်အရင်ဆုံးတော့ Adobe Illustrator 2021မှာပေါ့နော်2021ထဲမှာ 1:1 ratio နဲ့ canvas တစ်ခုပေါ်ထားတယ် canvas size ကတော့အရင်မကြည့်ဘူးနော် Illustrator ဖြစ်တဲ့အတွက်ကြောင့်ပြီးရင်ကျွန်တော် rectangle တစ်ခုဆွဲမယ်ကျွန်တော် fill ကိုหนีပြောင်းမယ် stroke ဖြောက်လိုက်မယ်နော်ပြီးရင်တော့ကျွန်တော် 3 နဲ့ material window ကိုကျွန်တော်ခေါ်မယ်ပေါ့နော်အဲဒီ window ကကျွန်တော်တို့ effect ထဲမှာလည်းရှိသလိုwindow ထဲမှာလည်းရှိပါတော့ကျွန်တော် window ထဲကဖွင့်ထားတာသူထဲမှာကျွန်တော်အရင်ဆုံး object ထဲက h2 ကိုနှိပ်လိုက်မှဆိုရင်အခုလိုပဲ 3D 2လေးရပြီပေါ့နော်ဒီ 3D 2ကိုကျွန်တော် setting တွေအများကြီးလုပ်ရတယ်အရင်ဆုံးတော့ bevel ကစားမယ်ပေါ့နော် bevel မှာအမျိုးအစား6မျိုး9မျိုးလောက်ရှိတယ်တခုချင်းစီစမ်းကြည့်လို့ရတယ်ပေါ့နော် width တွေ height တွေပြီးတော့ repeat တွေပေါ့နော် classic တို့ round တို့ပေါ့နော်တခုချင်းစီ6ပြီးစမ်းကြည့်ပါဒါကတော့ round ပေါ့နော်ဟောကြတော့ဒီ2ရဲ့ corner လေးက smooth ဖြစ်သွားတယ်ပေါ့ဆိုတော့တို့တစ်မျိုးလေးပေါ့နော် okay အဲဒါကျွန်တော်နောက်ထပ်စမ်းကြည့်တာက repeat ရလို့ပဲပြီးရင်တော့ကျွန်တော်တို့ rotation ကိုတစ်ချက်ကြည့်အောင် rotation ကတော့ကျွန်တော် random shot လုပ်ကြည့်တာပေါ့နော်ဒါပြီးတော့ preset တွေလည်းရှိတယ်အများကြီးပဲ preset တွေလုပ်ခြင်းလည်းရမှာပေါ့နော်ဆိုတော့ okay တော်လားအဆင်ပြေတယ်ဒါလေးဆိုရင်တော်လေး isometric လေးလည်းပါတယ် okay အဲဆိုရင်ကျွန်တော်တစ်ခုခု shot လုပ်လိုက်မယ်ပြီးရင်တော့ကျွန်တော် material တွေတွားတာပေါ့နော်material လည်းအရေးကြီးတယ်ဗျ material ထဲမှာကျွန်တော်ဒါအရင်ဆုံး default material ပေါ့နော်သူမှာပေးထားတဲ့ texture တွေအများကြီးပါတယ်ရှော့ပြီးစမ်းကြည့်လို့ရတယ်ကိုယ်နဲ့အဆင်ပြေတာရှိရင်သုံးဖို့ပေါ့နော်ကျွန်တော်လောလောဆယ် default ပဲသုံးလိုက်မယ်ပေါ့နော်ဆိုတော့ရွှေတွေပါလည်းပါတယ်လို့တော်တော်လေးမိုက်တယ်အဲဆိုတော့ခြေတာအဆင်ပြေတာသုံးကြည့်ပေါ့နော်ကျွန်တော် default ပြန်ပြောင်းပြီးရင် roughness ကို short လိုက်ပေါ့နော် roughness တင်ရင်သူက specular နဲတယ်အပြောင်တာလေးနဲတယ်ပေါ့နော် roughness 0ဆိုလုံးဝပြောင်းမယ်အဲ့တော့ metallic ကို1ထားလိုက်ကျွန်တော်လုံးဝတက်ထုလို့ဖြစ်သွားမှာပေါ့နော်အပြောင်ကြီးအဲဆိုကြိုက်သလိုထားဒါကတော့ lighting ထဲမှာကတော့ကျွန်တော် standard ၄မျိုးရှိတယ်အဲ့ဒီထဲမှာတစ်ခုသုံးခြင်းလည်းရတယ်ဒါမှမဟုတ် custom အခုကျွန်တော်လုပ်တဲ့လိုမျိုး short လှည့်ကြည့်လည်းရတယ် angle တွေဘာတွေပေါ့လေဆိုတော့တော်တော်လေးတော့အဆင်ပြေတယ်ဗျနေရာကြီးကြည့်ရတာပြီးရင် shadow online မှာဆိုရင် shadow angle ကိုရွေးလို့ရတယ် softness ကိုရွေးလို့ရတယ်ပေါ့နော်ပြီးကျွန်တော်တို့ဒီ shadow bound ကိုများလေးထားပေးဗျနှုတ်မို့ဆိုရင်ကျွန်တော်အခုလိုပဲပြက်ကြီးဖြစ်နေလိမ့်မယ် shadow အပြည့်မပေါ့ဘူးအဲ့ပြဿနာကတော်တော်များတွေ့နေရတာပေါ့နော်ဆိုတော့ okay ဒါဆိုရင်ကျွန်တော် runner ချရအောင် runner ချရင်တော့ဒီတိုင်းပဲထွက်လာမှာရိုးရိုးကြီးပဲအဲ့ပိုကောင်းတဲ့လို့ချင်းကျွန်တော် ray tracing ကို on ရပါတယ် ray tracing on ပြီး height ကိုအမှတ်ချက်ထားပြီး runner ပြန်နှိပ်လိုက်အဲ့ဆိုရင်ပိုကောင်းတဲ့ result ရတယ်တော့ဘာလဲဆိုတော့ reflection တွေအကုန်လုံးပြန်ထည့်တော်တာပေါ့နော် background တို့ဒီ material lighting တို့ material အပြောင်တို့ဘာလို့စုံနော်ထည့်တော်တာဖြစ်တဲ့အတွက်တော်တော်လေးကောင်းတယ် reflection ကဲအခုဆိုရင်ကျွန်တော်တို့ဒါကို edit လုပ်ကြည့်အောင်သတိထားမှာနေရာတွေပဲရွှေ့မိသွားရင်တော့ runner ပြန်ချရနော်အဲ့တခုတော့ရှိတယ်အဲ့တော့ဒါကကျွန်တော် edit လုပ်ပြတာဒီလို 3D object ကြီး file လုပ်ပြီးမှ edit လုပ်လို့ရတာဆိုရင် okay ရပါတယ်ဒါမျိုးပေါ့နော် okay အဲ့တော့ကျွန်တော်စမ်းပြတာပြီးကျွန်တော်ဖြတ်လိုက်တော့ပေါ့နော်ဒီ floating window လည်းသူ့နေရာသူပြန်ထားလိုက်မယ်ပြီးရင်တော့ကျွန်တော်တို့တကယ် object စဆွဲမယ်ဒီဆွဲမှာတော့ strawberry လေးပေါ့ဆိုတော့ strawberry ခန္ဓာကိုယ်လေးရဲ့ရင်စားရအောင် triangle လုပ်လိုက်တယ်ပြီးအောက်က pen လေးကိုလည်းလုံးလိုက်တယ်ပြီးဘေးနားနှစ်ဖက်ကိုပို့ပြီးလုံးအောင်မယ်ပေါ့နော်ဒါပေမဲ့ဒီ strawberry ကပိတ်နေတယ်လို့ခံစားရတယ်အဲတော့ကျွန်တော် undo ပြန်လုပ်ပြီးတော့နည်းနည်းပိုကြီးလိုက်မယ်ပေါ့နော်ပြီးတော့ပြန်ပြီးတော့အောက်က pen လေးပြန်လုံးမယ် strawberry ဒီပြီးရင်တော့တောင်းတစ်ခုလုံးလိုက်ရင်ဒါ strawberry ဒီပုံစံရပြီပေါ့နော်ဆိုတော့ကျွန်တော်အရွက်ကလေးထည့်ရအောင်အရွက်ကတော့လွယ်ပါတယ်အစိမ်းအောင်လေးကျွန်တော်အရင်ဆုံး box တစ်ခုဆွဲလိုက်မယ်ပြီးတော့မှ P နဲ့ point လိုက်ထည့်မယ်မမြင်ရရင် control Y ကိုနှိပ်လိုက်အဲဆို point ကောင်းကောင်းမြင်ရပြီပေါ့နော်ပြီးတော့ကျွန်တော်အဲ point တစ်ခုကျော်လေးဆက်လက်မှတ်ပြီးတော့အပေါ် move ရွှေ့မယ်ပြီးတော့ဒီတောင်းတစ်ခုခိုင်းပြီးလုံးလိုက်မယ်အဲဒါဆိုရင်ကျွန်တော်အရွက်ကလေးကဒီ strawberry ဒီပေါ်မှာကတ်နေတဲ့ပုံလေးဖြစ်သွားပြီပေါ့ဆိုတော့ကျွန်တော် icon ဆွဲရတာဆိုတော့ပေါ့နော်နည်းနည်းရှင်းရှင်းလင်းလင်းနဲ့ icon ဆန်လေးချစ်ဖို့ကောင်းအောင်လုပ်ရတာပေါ့ပုံမှန်ဆိုရင်တော့ strawberry ဒီမှာကအများကြီးထည့်ရမှာပေါ့နော်ကျွန်တော်ဒီ day လေးဒီပါညာကျွန်တော်တက်နိုင်ဆုံးရှင်းရှင်းလေးဆွဲထားတယ်ပြီးတော့ random ဖြစ်အောင်ပေါ့နော်ကျွန်တော်ဟိုဘက်ဒီဘက်မတူအောင်လို့နည်းနည်းအနေအမြင့်လေးတွေပဲလုပ်မယ်အခုလို point နဲ့ point ထပ်နေတာတွေ့ရင်ရှင်းလိုက်ပါ clean လုပ်လိုက်ပေါ့နော်ဟိုဘက်ဒီဘက် point ထပ်နေတတ်တယ်ဘာဖြစ်လို့လဲမသိပေမဲ့ကျွန်တော်ရှင်းလိုက်ပြီ okay ဒါဆိုတော့အတိုရှည်လေးမညီအောင်နည်းနည်းလေးရှောက်ပြီးရွှေ့လိုက်မယ်ပေါ့ okay လောက်ဆိုရပြီကျွန်တော်နောက်တစ်ခုထည့်ရမှာအညာ
အညာလေးထည့်မှာပေါ့နော်ဒီ strawberry တည်းဆိုတော့ကျွန်တော်ရိုးရှင်းရှင်းပဲပန်တူးနဲ့ဆွဲလိုက်တယ် stroke ပဲပေါ့နော် fade မပါဘူးပြီးရင်ကျွန်တော်နေရာချမယ်နည်းနည်းလေးကြီးကောင်းတဲ့အထိပြီးရင်ကျွန်တော် stroke ကိုစိုက်သွားကြည့်လိုက်မယ်ပေါ့နော်စိုက်မကြည့်ခင်မှာရင်းကျွန်တော်ဒီ window ထဲမှာ stroke ဆိုတဲ့ဘာကိုဖွင့်ထားပါတော့ဒီ window ပြီးရင်ကျွန်တော်အဲ့ဒီမှာ site ကိုကြည့်လိုက်မယ်ဆိုရင်20လောက်ဆိုမစိုးဘူးဒါပေမဲ့ထိပ်တွေက D တွေဖြစ်နေတယ်အဲ့တော့ကျွန်တော်တို့အလုံးကိုရွေးလိုက်မှာပေါ့နော်ဒါဆိုရင်ရပြီပြီးရင်ကျွန်တော်တို့ expand ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီပတ်တူကV ဖြစ်သွားပြီပေါ့နော်ပြီးရင်ကျွန်တော်ဒီနှစ်ခု select မှာ shift N ကိုနှိပ်ပြီးတော့shape beta 2နဲ့ဖြတ်လိုက်ရင်ရပြီပေါ့ shape beta 2ကိုတော့အလုံးသိမှာပါโอเคဆိုတော့ကျွန်တော်ဒီ rectangle နဲ့ဒါမျိုးလေးလုပ်ရအောင်ပြီးရင်ကျွန်တော်ပြဿနာbounding box မလုပ်ရင်ကျွန်တော်ဒီကောင်ကိုပြားလို့မရဘူးအဲ့တော့ transform နဲ့ bounding box လုပ်လိုက်ဒါလေးတွေကမှတ်ထားမှာပေါ့နော်သုံးဝင်တဲ့ tools လေးဆိုတော့ okay ရပြီဆိုရင်တော့ကျွန်တော်ဒီကောင်ကိုပွားရအောင်ဒါ strawberry ဒီမှာပါတဲ့အဝါရောင်အစီလေးပေါ့လေ strawberry ဒီအစီပေါ့နော်အားလေးထဲမှာလဲကျွန်တော်ရုပ်တရှိမှာလေဆိုတော့ကျွန်တော် copy ပွားမယ်ပြီးရင်ပုံနေတဲ့နေရာတွေဖြစ်ဖြစ်လို့ရမယ်မလိုတာလေးဖြတ်လိုက်မှာပေါ့နော်ပြီးဒါလေးတွေ copy ပွားပြီးတော့ကျွန်တော် flat လုပ်လိုက်မယ် reflect နဲ့ဒါဆိုရင်ရပြီပေါ့နော်နည်းနည်း random ပြောင်းရွှေ့လိုက်မယ်နည်းနည်းလေးပဲ okay ဒီလောက်ဆိုရင်ကျွန်တော်လေးကြည့်လို့ကောင်းပြီပေါ့နော်ဒါဆိုရင်ကျွန်တော်အားလုံးကို select မှတ်ပြီး group လုပ်ရမှာမယ် group လုပ်မှသာကျွန်တော် object တစ်ခုလေးလို့တော့ယူဆပြီး 3D လုပ်လို့ဖြစ်မှာပေါ့နော် okay ဒါကိုနာမည်ပေးပြီးရင်တော့ကျွန်တော်တို့သူ့ကို 3D object တွေက H2 ကိုနှိပ်ကြည့်အောင် H2 နှိပ်အပြားလေးထွက်လာမယ်အဲ့တော့မှကျွန်တော် shop ပြီးလှည့်ကြည့်လို့ရမယ်ပေါ့နော်ကျွန်တော်တို့ဒီ30 35ဝန်းကျင်ကိုကြိုက်တယ်ပေါ့နော်အဲဆိုတော့ angle ပြောတာပါ okay ပြီးရင်တော့ကျွန်တော် inflate ကိုနှိပ်လိုက်မှဆိုရင်ဒီလိုမျိုးလေးရပြီဒါမျိုးလေးချစ်ဖို့ကောင်းတယ်လားကျွန်တော် shop လှည့်ကြည့်လို့ရတယ်ကိုကြိုက်တဲ့ angle မတွေ့ရဘူးဆိုရင်ပြီးတော့အထူပါလဲကျွန်တော်ရွေးလို့ရတယ်သူဘယ်လောက်ထူခြင်းလဲဘယ်လောက်ပါခြင်းလဲပေါ့နော်ဆိုတော့ကျွန်တော်ထင်တယ်ဒီလောက်ကတော့မဆိုးဘူးပေါ့နော်ဒါကတော့ isometric view တွေကျွန်တော်ဆန်းလုပ်ပြတာပေါ့နော်ပြီးရင်ကျွန်တော်ပြန်ပြီးထောင်မှာပေါ့လောဆိုတော့ဒီအပြားလိုက်ကလေးလို့ကြည့်အောင်okay ဒါဆိုရင်ကျွန်တော် material သွားရအောင် material မှာ default ပဲကောင်းမယ်ပြီးရင် roughness ကိုကျွန်တော် 0.1 လောက်ထားလိုက်မယ်နည်းနည်းလေးပေါ့နော်ပြီးရင် metallic ကို 0.2 လောက်တင်လိုက်ရင်ဒါမဆိုးလို့ပြောရမယ် shop ချိန်ကြည့်ပေါ့နော်ဖြည်းဖြည်းနဲ့ကျွမ်းကျင်လာလိမ့်မယ် lighting လည်းဒီလိုပဲကျွန်တော် lighting ကို standard ကိုမှကိုယ် custom ရွေးကြည့်မယ်လို့ထင်တယ် intensity ကိုတရားပြောင်းလိုက်တယ် custom နဲ့ထားလိုက်မှာပေါ့နော် lighting ကို shadow on ရမယ် shadow on မှသာလျှင်ကျွန်တော်တို့ရဲ့ object ကရုပ်တည်ရှိမှာပေါ့နော် 3D ဆိုတာမ on မဲနဲ့လောက်ရတဲ့ခါလေးရှိပါတယ် okay ဒါဆိုရင်ကျွန်တော်တို့ lighting ကိုနည်းနည်းလေးအဝါလေးရွေးလိုက်တယ်ပြီးရင်တော့ ray tracing on ပြီးတော့ runner ချလိုက်တာပေါ့ခဏလေးစောင့်ရင်ရပြီတလားအခုလိုမျိုးပြောင်းရွှဲလေးနဲ့3D icon လေးရပြီပေါ့နော်အဲ့ခါကျမှကျွန်တော်တို့ဒီ degree တွေပြန်လှည့်မယ်ပေါ့တခုသတိထားမှာ degree တစ်ခုပြောင်းလိုက်တော့ 3D runner ပြန်ချပါတယ်အဲ့တော့ခဏလေးစောင့်ရပါတယ်အဲ့တော့ဒီခံမယ်ပေါ့နော်အဲ့လိုမှမဟုတ်တော့တခါလေ runner မချခင်အပီးလောက်တာကျွန်တော် setting နေပြီးမှ run down နှိပ်ပေါ့နော်ဒါဆိုရင်လည်းရပါတယ်တော်လေးအဆင်ပြေပါတယ်အခုဆိုကြည့်ရတာဆိုတော့ကျွန်တော်တော်လေးသဘောကျတယ် lighting intensity ကိုကျွန်တော်60လောက် short လိုက်အရင်ပြင်းနေတယ်ပေါ့နော်ပြီးရင်ကျွန်တော် shadow ဘာညာကိုလည်းကျွန်တော်ကစားရမယ်ဆိုတော့ lighting ကို top left ကိုရွေးလိုက်တယ်ဒါဆိုရင်ကျွန်တော် check တဲ့ angle လေးရပြီပေါ့ပြီးတော့လည်း height တွေဘာညာတွေလည်းရှောက်ကစားကြည့်လို့ရတယ်အဲ့ဒါကတော့ကိုယ်သဘောပေါ့နော်ဆိုတော့ကျွန်တော်ထင်တယ်ဒီလောက်ဆိုရင်အဆင်ပြေပြီလို့ထင်တယ်ပေါ့နော်ကျွန်တော်ဒီနေ့ပြောချင်တာလေးကဆိုတော့ကျွန်တော်ဗီဒီယိုကြည့်ပြီးတော့ like ဆန်းလုပ်ကြည့်ပါတခြားကိုကြိုက်တဲ့ object တွေ material လေးလည်းသုံးကြည့်ပါ like ဆွဲကြည့်ပါပေါ့နော်အိုင်ကွန်နဲ့မဆွဲခြင်းနဲ့ကိုကြိုက်တဲ့ font တွေ type တွေနဲ့ဆန်းကြည့်လို့ရတယ်ဆိုတော့ပြောရင်လည်းကျွန်တော် tutorial လေးကိုဒီနေ့ဒီမှာပဲအဆုံးသတ်လိုက်ပါတယ်ဗျအားလုံးပဲသဘောကျနှစ်သက်မယ်လို့ထင်တယ်ကျွန်တော်ဗီဒီယိုကျန်တဲ့ဆိုရင် like ပေးခဲ့လို့ရပါတယ်အားလုံးကိုကျွန်တော်ဗီဒီယိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျနောက်တဲ့ဗီဒီယိုမှာပြန်လည်ဆုံတွေ့ကြတာပေါ့ဗျ bye bye